ဒေါကြီးလွတ်တင်စကန်ဖြတ်သိမ်းမှုကိုမြောက်ကိုရီးယားဘက်ကရပ်တန့်ထားကြောင်းပြီးခဲ့တဲ့တစ်ပတ်ဂျိုရူးဓာတ်ပုံတွေကဖော်ပြနေရလို့နိုင်ငံရေးနဲ့စီးပွားရေးအမေရိကန်ကြံပေးအဖွဲ့ကပြောကြားလိုက်ပါတယ်။မြောက်ကိုရီးယားမှာရှိတဲ့ဆိုဟဲဒေါကြီးလွတ်တင်စကန်ကိုအော်ဂိုလာ16ရက်နေ့ကရိုက်ကူးထားတဲ့ဂျိုရူးဓာတ်ပုံတွေအရအော်ဂိုလာ3ရက်နေ့ကလေးကအဲ့ဒီနေရာမှာဖြတ်သိမ်းမှုလုပ်ငန်းစဉ်တွေတည်တသာမရှိတော့တာကိုဖော်ပြနေရလို့အမေရိကန်တတိယနောက်အဖွဲ့ရဲ့အော်ဂိုလာ22ရက်နေ့အစီရင်ခံစာမှာဖော်ပြခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးအစီရင်ခံစာထဲမှာမြောက်ကိုရီးယားဒေါကြီးစကန်တွင်ဖြတ်သိမ်းမှုတွေကိုဇူလိုင်လအော်ဂိုလာလာဇန်ပိုင်းထီတည်တသာဆောင်ရွက်ခဲ့တာကိုတွေ့ရပါပြီ။ဖြတ်စည်းပြီးသားအစိပ်ပိုင်းတွေကိုအဲ့ဒီမှာပုံထားဆဲပဲဖြစ်တယ်လို့ဖော်ပြထားကြောင်းသိရပါဗါး။ဒါအပြင်ဒေါကြီးပြည်စင်ဖြတ်စည်းရေးလုပ်ငန်းစဉ်တွေကလည်းရပ်တန့်ထားပုံရပြီးအရင်ကဆောင်ရွက်မှုတွေကဖြတ်သိမ်းထားတာလားဒါမှမဟုတ်ပြုပြင်မွမ်းမံထားတာဆိုတာလည်းကွဲကွဲပြားပြားမသိရသေးဘူးလို့အစီရင်ခံစာကဆိုပါတယ်။နျူကလ িয়ার လက်နက်စွန့်လွှတ်ရေးအမေရိကန်ရဲ့တောင်းဆိုချက်တွေကိုမြောက်ကိုရီးယားဘက်ကလိုက်လျောဖို့စိတ်ဆန္ဒရှိမရှိဆိုတာနဲ့ပတ်သက်ပြီးတန်တရားဖြစ်မှုတွေထွက်ပေါ်ချိန်မှာတတိယနှောင်းရဲ့အစီရင်ခံစာထွက်ရှိလာတာဖြစ်ပြီးအင်ဖီရောဘက်ကတော့လက်တလုံးမှာမှတ်ချက်မပေးသေးဘူးလို့သိရပါဗျ။ကုလသမဂ္ဂနျူကလ িয়ার စောင့်ကြည့်လေ့လာရေးအဖွဲ့တစ်ခုဖြစ်တဲ့ IAEA ကလည်းဩဂုတ်လ20ရက်နေ့ကအစီရင်ခံစာတစ်စောင်ထုတ်ပြန်ခဲ့ပြီးအဲ့ဒီစာထဲမှာမြောက်ကိုရီးယားရဲ့နျူကလ িয়ার လုပ်ငန်းစဉ်တွေရပ်တဲ့အနေအထားမတွေ့ရသေးဘူးလို့ဖော်ပြခဲ့ပါဗျ။